ทีนี้1384ခုကဆုံးလာပြည့်ကျော်17ရက်နေ့ဒီ25ရက်5လ2022ခုနှစ်ညလပိုင်းလုပ်ပြီးတရားလေးတွေကိုဟောကြားနာကြားညို့ကြားရမှာမို့လို့ခန္ဓာဉာဏ်ရောက်သစ္စာဉာဏ်ကိန်းတဲ့တရားကိစ္စဉာဏ်ကိန်းတဲ့တရားကတ္တဉာဏ်ကိန်းတဲ့တရားလေးတွေကိုဟောကြားအနာကြားကြည်ညိုကြမှာမို့လို့တရားတော်မြတ်ကိုအမိန်တော်မူသောဘုရားရှင်ဤဘုံတော်ကိုအာယုံယူ၍ကိုယ်တော်ဆံမကြအောင်ပါလို့လည်းအရှိပြီးတော့ဘုရားကိုအာယုံပြုထားလန္တောယောဘဂဝါသမထယဓမ္မတေတိတိသန္တောယောဘဂဝါဓမ္မထာယဓမ္မတေတိတိသောဘဂဝါကျွန်ုပ်တို့ဤကိုယ်ခွေရာအာတယမိကိုရာစမဖြစ်သောဘုရားမြတ်စွာသည်သန္တောလောဘဒေါသမောဟဆိုင်သော1500ကိလေသာဘုဒ္ဓအလောင်းတချုပ်ကြီးရုပ်သိမ်းတော်မူခြင်းကြောင့်စိတ်အစဉ်သည်ယဉ်ကြီးခြင်းယဉ်ကြီးသိမ်မွေ့ဤသိမ်မွေ့တော်မူခဲ့ပါလေပြီဓမ္မဒါယကုဏလထံကုဏလထတုထမြတ်တတဝဘောရှိမြာဝိနေတို့ကိုအာဟုသောညစ်ကြကိစေဝိဝေယဉ်ကြီးကြီးယဉ်ကြီးနိုင်ပါစေခြင်းအလုံးငါဓမ္မကတ္တသစ္စာလေးတန်တရားမှကိုထေတိတိဟောမိပြတော်မူခဲ့ပါလိမ့်မည်သာဘဂဝန္တထိုရှင်တော်မြတ်ဖရာအာသံဃာဝန္တမိမိကိုယ်တိုင်းမဲ့သံသရာတစ်ဖက်ကနိဗ္ဗာန်ကိုတက်လမ်းပြီးတကယ်သို့တတဝဘူရှိမြဝေနေတို့ကို32ဝေဘကမှနိဗ္ဗာန်တစ်ဖက်တန်းကိုကူးမြောင်နိုင်ကြောင်းတရားတော်မြတ်အပေါင်းကိုဟောဖို့ညွန်ပြတော်မူခဲ့ပါတော်မြတ်စွာဘုရားအာမေယမကံသံသရာတစ်ဖက်ကမှနိဗ္ဗာန်တစ်ဖက်ကန်းစီကိုကူးမြောင်လိုကြကုန်သောသာတော်သမီးတော်ဘုရားရဲ့တော်တို့သည်နမောကာယဝစီမနောရှိလည်းယင်အင်းစလင်ညွတ်ညွတ်လည်းဆုံးမူကရှိခိုးဥညွတ်ကြပါတော်သည်မြတ်စွာဘုရားဖေယဧတေနသစ္စာဝိဇ္ဇနာဧတံနုတံဖောတုပြန်၍ဖုံးမှန်သောဝစီသစ္စာပဏာမစကားကိုယုတ်ဗတ္တရစေပူဇော်ရသောကုသိုလ်စေရဏတရာဆွမ်းအားတို့ကြောင့်တမိပီလူရရနဲ့ပြပြပြမမတွေ့ခံဝင်သောလောကတော်လည်းပြကုန်သောပါဏိတော်သတ္တဝါမန္တမဏ္ဍာတို့သည်និရောဂသယောဂကသိမလကိဉ္ဇာပါသည်ပါဏိနောယနေ့ယခုတရားစကားမွေးကိုဆင်ွယ်ကြကုန်သောယောဂီတော်စီမြန်းနှင့်ယွာသူယွာသားမြတ်ယက်ွက်တို့ယက်ွက်သားမြတ်မျိုးနဲ့သူမျိုးနဲ့သားမြတ်ပြည်နေသူပြည်နေသားမြတ်တိုင်းသူတိုင်းသားမြတ်နိုင်ငံသူနိုင်ငံသားမြတ်ကမ္ဘာသူကမ္ဘာနာသားတို့သည်ဒီရောဂါဇာယောဂကသိမ်းမှလည်းကင်းခြင်းကြပါသည်နေဒုက္ခဇဒုက္ခအပေါင်းမှလည်းကိဝိနိုင်ကြပါသည်နေဘယဇာဘိယံကသိမ်းမှလည်းကင်းခြင်းကြပါသည်နေသောကသမညုမမေတကောချိန်လို့မို့ဆိုရင်ချင်းကြောင်းကြခြင်းပေါင်းမှလည်းကိဝိနိုင်ကြပါသည်လာမန္တရောလုံးဆုံးသောဘိဗံအန္တရယံသွဲမန္တမြတ်တို့သည်ဝိနံသန္တုပိဉ္စဖြစ်တွင်ယေမတိတကဲ့သို့ကင်းစင်လွတ်ပြောင်းနိုင်ကြပါစေကုန်သတည်းကဲအရိယဘုမြတ်တစွာထိုင်အဘမတောမတံပတံဗမတောမြေစုနောပတံအဘမတနာမိယန္တိယေပမတမတယထာဘေကဝေသန္တရာကိုဘိလုမြင်တဲ့တရားကုန်သောရှင်သာရှင်သမီးပေါင်းတို့ယောပုဂ္ဂလောအရှင်ပုဂ္ဂိုလ်သည်ယောပုဂ္ဂလောသာသနာတော်မြတ်မှတွေ့၍ဘုရားရှင်တော်မြတ်ဘုရားရှင်ဟောပေါ်ညွှန်ပြသောတရားတော်မြတ်တို့ကိုနာယူမှတ်သားသုံးသပ်ဆင်ခြင်ငွေရကြကုန်သောပုဂ္ဂိုလ်ပေါင်းတို့သည်အဘမဓမ္မမေမလျောသတိပဒံတရားလက်ကင်ထား၍နေခဲ့သည်ရှိသောအမတန်သိချင်းကင်းရာဖြစ်တဲ့မချံဖို့မချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုဗရင်မြင့်မပြတ်သောနေတဲ့ပုဂ္ဂိုလ်ဖြစ်သလိုဘမတော်မိမိလျောရောပောပတန်တံသာယသမီးစီပွားရေးနိုင်ငံလူမှုရေးတွေနဲ့မိလျော်ပြီးတော့နေကြသောပုဂ္ဂိုလ်တို့သည်
ယေဇုနောဗေဒံအိုနာတိထက်တော်တိမိနိုင်ငံကိုပဒံသွားနေတဲ့ပုဂ္ဂိုလ်အပမတ္တမမိမလောသောတတိတရားလက်ခံချပြီးတော့ကြိုးစားပွားများအားထုတ်နေတဲ့ပုဂ္ဂိုလ်ရဲ့ကြပြန်တော့နာမီယန္တိမတိသောပုဂ္ဂိုလ်နဲ့တူဤဗမ္မာတော်မိလျော်နေတဲ့ပုဂ္ဂိုလ်ရဲ့ကြပြန်တော့ ယေဇုနောဗရံတိမိဒီဝမျက်မှောက်ပြသူတည်ကောင်းတဲ့တူဤတရားကစကလုံး၄လုံးကိုမိန်တော်မူပါတယ်အပမတ္တပမတ္တနှလုံးဒုတိယအပမတ္တရဲ့အကျိုးစေပမတ္တရဲ့အကျိုးစေနဲ့ပတ်သက်ပြီးမိန်တော်မူတယ်လေးချက်စကလုံး၄လုံးကိုသုံးတော်မူတယ်နော်။ အဘမတ္တနမိယံတိတဲ့ဒုတိယပိုက်ကမမေ့မလျော်သောဒီတရားလေးတွေကိုစူးစမ်းပွားများနေတဲ့အာထုတ်နေတဲ့ပုဂ္ဂိုလ်ကမသေးတဲ့ပုဂ္ဂိုလ်နဲ့တူတယ်နော်တုတ်တန်တခုမှဘုရားဗာပြောလဲဆိုတရားအာထုတ်နေတဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်ကတိမိမမြင်ဘူးတဲ့တိမိမမြင်နေတဲ့အလို့ကတရားအာထုတ်တဲ့အလို့ပဲ ဘာကြောင့်လဲဆိုရင်တရားလေးဒီအထုတ်တော့တရားဒီကိန်းတယ်လीကိန်းတော့ဒီပုဂ္ဂိုလ်ဟာအိုနာတီကနေသွားပြီသူ့လက်ထဲကလွတ်သွားပြီသေမင်းလက်ထဲကလွတ်တော့အဲ့ဒါကြောင့်မို့လို့ဒီပုဂ္ဂိုလ်ကိုအလေးမထားတော့သေမင်းကမကြည့်တော့ဘူးတရားနဲ့နေတဲ့ပုဂ္ဂိုလ်နော် တရားမရှိတဲ့ပုဂ္ဂိုလ်ကြီးကြပြန်ဥပိယဥနာပိနာတိပိယတရားမဲ့မို့လို့သူ့ပုဂ္ဂိုလ်ကသူသေးကောင်းနဲ့တူတယ်သူသိပိယတရားတော့မှာပဲတဲ့ဥပိယဥနာပိနာတိပိယတရားမဲ့ပုဂ္ဂိုလ်မို့လို့သူ့ပုဂ္ဂိုလ်ကြတော့သေမင်းကအမြဲတမ်းမျက်ဆောင်ဖိုးနေတယ်မင်းလျော့နေလို့အပမတ္တနမယတိယေပမတ္တမတယထ ဤပမတ္တမတယထမင်းလျော်ချင်းသည်တေချင်းတရားပဲဟုတ်တယ်လားမင်းလျော်ချင်းသည်တေချင်းတရားပဲဒါကြောင့်မို့လို့ဘုန်းကြီးတို့ဒကာဓမ္မတို့အဖို့ဆိုတာသိယေကြီးတယ်နော်ဒါယေကြီးတယ်အဖို့ကောင်းတဲ့အဖို့နဲ့မကောင်းတဲ့အဖို့နှစ်ခုဘာကြောင့်လဲဆိုအကြောင်းဒီကံကောင်းထောက်ပံ့ထားလို့ဘဝက မနေ့ပိုင်းကဟောခဲ့တယ်လို့ဘဝကောင်းသူမြတ်သောဘဝကိုရထားတာဘာဘဝကိုရထားတာမြတ်သောဘဝကိုရထားတာမြတ်သောဘဝကိုရထားတဲ့ပုဂ္ဂိုလ်ဒီမြတ်သောဓမ္မနဲ့နေထိုင်တဲ့ပုံရည်ကြီးတယ်ဟုတ်လားမြတ်သောဓမ္မနဲ့နေရင်မြတ်သောမဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်ချမ်းသာ မြတ်မောပြုလျက်နေလိမ့်မယ်။သဘောပါရဲ့နော်။ဒါကြောင့်ယဟံပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်နေတတ်ဖို့သိယေကြီးတယ်။နော်။ဘဝမှာဘဝတက်တန်းတူတယ်မို့လား။တက်တန်းတူတူလေးနော်။တက်တန်းတူတူလေးနဲ့မှပို့ပို့ပြီးတော့နေမိနေရာနေခဲ့မှာဘဝရင်နာစရာသိကောင်းတယ်။ဘဝရင်နာဖို့သိကောင်း။ နော်ဘဝရှင်နာဖို့ဒီတရားမရှိတဲ့ပုဂ္ဂိုလ်ကဘယ်လောက်ဘုံကြီးဘုံကြီးဘယ်လောက်နာမည်ကြီးကြီးရာထူးတွေဘယ်လောက်ရှိရှိပြည့်စုံစွာဂုဏနာတွေဘယ်လောက်ပေါ်ပေါ်တဘောတဏ္ဍဆာသာရှိသေးတာဘောတဏ္ဍဆာပဲရှိသေးတယ်တန်တရာတို့အတုမှာဘာမှအာဟုရာမရှိသေးဘူးဟုတ်လားအာဟုရာမဲ့နေတာတရားမရှိတဲ့ပုဂ္ဂိုလ်အတွက် အာဂုယရှိပြီးတော့နေတာတရားရှိတဲ့ပုဂ္ဂိုလ်တွေ့နော်ခေါင်းကအတ္တဒီပဗေကဝိဓမ္မဒီပဗေကဝဝိရတ္တဓမ္မသရဏအနိညသရဏဘေကဝေငါရှင်းသာရဟန်းတော်များတို့ဘေကဝေရှင်းသာချက်သမီးပေါင်းတို့ဓမ္မဒီပတရားတော်မြတ်ကိုအာဂုယကျက်ဒီစောက်ကြအကုန်လုံးဘာကိုဒီစောက်ထားရမယ်တဲ့တရား သီလသမာဓိပညာဒါနသီလအရှိကံထားသောဝိပဿနာဉာဏ်ကုသိုလ်တရားတို့ဖြင့်နှလုံးသားထဲမှတည်ဆောက်တာအာဟုယာဖြင့်တည်ဆောက်တာ
로가마 바타쿠마 아고세야 소다 마시 시라 아고야메 보고 시라 찌레 참마 아고야 로로네 아조뱌트와다메 시토 나올라이 다베시 우파마레 보이도 떼떼 뵤자 သူများတော့မပြောခွင့်ရုပ်ကိုပြောမယ်။ဟိုငယ်စဉ်တော့ကကိုယ့်ကိုစောင့်ချောက်လာတယ်။နံပါတ်တည်းဖိုးနဲ့ဖာသိစ်ထားတယ်။ဟိုဖာကိုလေ။ဒါပေမဲ့ကိုလူလာမမြောက်ခင်မှာပြင်ဖိုးနဲ့ဖာကိုပြစ်ထားတယ်။ဖာခဲ့တယ်။နော်။သင်မင်းခေါ်ရတော့လိုက်ပေါ့ခဲ့။ဒုတိယအမေအဖေ။နော်။ ကိုကြည်သူကြီးမားတဲ့မိဘနှစ်ပါးစွန့်ခဲ့တယ်သူတို့နောက်ခိုင်းသွားခဲ့ပြန်ကြည့်သလားငါသားငါသမီးဘယ်လိုများနေပါမလိမလဲငါနဲ့နဲ့စောင့်နေအောင်မယ်နေခဲ့သလားနေခဲ့ဘူးသူ့လမ်းနဲ့သူ့ကိုဟုတ်ကဲ့လားသူ့လမ်းနဲ့သူ့ လာတော့ငါလည်းတယောက်ထဲလာခဲ့ပြီးပြန်လည်းတယောက်ထဲပဲပြန်ကြရတာပဲဟုတ်လားဇနီးမယသမီးသားတွေတည်သေးသွားကြတယ်တည်တော့တယောက်နောက်ကတယောက်လိုက်သွားတာမဟုတ်ဘူးနော်ကိုလန်းနဲ့ကိုသူကံရင်ပြေးဝသွားတဲ့ပုဂ္ဂိုလ်ကြီးကဒုက္ခရီဘဝမှာနေဆုံးနှက်ပြေနှက်လောကရောက်နှက်ပြေဒုက္ခရီဘဝရောက်ပါမယ်နော်ဒုက္ခရီဘဝကိုရောက်သွားမယ်ကိုသူနဲ့နေတဲ့ပုဂ္ဂိုလ် ယဟနာပုဂ္ဂဝါတော့ဒုက္ခညင်းသွားတာဟုတ်အရိယာမဖြစ်သေးဘူးမဉ္ဇဉ်ဘုံညာမပေါ်သေးဘူးဆိုရင်တော့သုဂတိဘဝကိုသေချာပေါ်ကြောက်ကုသိုလ်နဲ့တည်တဲ့ပုဂ္ဂိုလ်တွေလေကုသိုလ်ကောင်းမှုတွေမင်းရဲ့နေခဲ့တဲ့ပုဂ္ဂိုလ်တွေကြတော့ဒုက္ခရီဘဝကိုသွားမယ်ကာယကံရှင်ကရွေးချယ်ရွေးချယ်ပြီးသွားကြတာနော်ဘယ်သူရွေးတာလဲ ဘုဘဝကိုရွေးချယ်သွားတာနော်ဘုသူကမှရွေးပြေးသွားတာမဟုတ်ဘူးဘုရင်တို့ရောဒကာရမတို့ရောတို့သွားမဲ့လမ်းကိုဘယ်သူရွေးရလဲကိုပဲရွေးတယ်ဘယ်သူမှရွေးပြီးလို့မရဘူးနော်ဘယ်သူကရွေးချယ်ပြီးတော့လမ်းကိုဖြောက်အောင်တောက်အောင်လုပ်ပေးတယ်လဲကံတရား သတ္တမပြုလုပ်လာခဲ့တဲ့ကုသိုလ်ကံနဲ့အကုသိုလ်ကံဟုတ်တယ်လားစိတ်ထားမမြင့်မြတ်သူတို့ရဲ့သွားရလမ်းခေကတော့ဒါသုဂတိဘဝမှာအပင်လေးပုံတနည်းအားသွားနိုင်မယ်စိတ်ထားမြင့်မြတ်သူတို့ရဲ့သွားရလမ်းခေကြတော့သုဂတိဘဝမှာသုဂတိဘဝရှိသောရှင်းလားကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေကဘယ်လိုပြန်ပြောပါဦး သုဂတိဘဝမှာသုဂတိဘဝရှိသောအဲ့ဒီသုဂတိဘဝဒီမှာအထက်တန်းကြတဲ့ဘဝဒီမှာသွားဖြစ်ရဘဝကလည်းအထက်တန်းကြမယ်စိတ်ထားစေရနာထားလည်းအထက်တန်းကြကိုယ်တို့နဲ့နေသွားတဲ့ပုဂ္ဂိုလ်နော်ကိုယ်တို့ကောင်းမှုတွေရှိနေပြီးသွားတဲ့ပုဂ္ဂိုလ်တို့သည် ဖြစ်ရတဲ့ဘဝမှာအထက်တန်းကြတဲ့ဘဝဒီမှာသွားဖြစ်စိတ်တက်ကလည်းအထက်တန်းကြတဲ့စိတ်တက်ဒီဖြစ်သွားချက်အဲ့ဒီအထက်တန်းကြတဲ့စိတ်တက်ဒီရှိတဲ့ကမ္မအထက်တန်းကြတဲ့သူတော်ကောင်းကြီးတွေနဲ့ပေါင်းဖြစ်အရိယာသူတော်ကောင်းကြီးများနဲ့သွားပြီးတော့တွေ့မယ်တွေ့ပြီးတော့သူအရိယာသူတော်ကောင်းကြီးများရဲ့အဆုံးအမကိုနာယီမသားပြီးတော့ဘဝအစဉ်တန်မြင့်တဲ့မြတ်ကမြင်သွားမယ် မညာပူညာကိုတည်ကြည်သူပြီးသွားမယ်တရားဒဂရမတွေခါတဲ့ဘဝကိုဘဝလေးကိုများကြီးဖန်တီးထားရမယ်ဘဝအကောင်းဆုံးပုံဖော်နဲ့အောင်စူးစမ်းထားရတယ်တနတ်စာကိုမတွင်းနဲ့တဘဝတနတ်စာလောက်ကိုမကြည့်နဲ့ရှိကိုအနာဂတ်ကိုမျှော်လင့်ရှင်းမြောင်များစွာတို့ပြီးအတွင်းခေါ်ကောင်းပို့လို့တယ်နော်ဘဝဓာတနာမဓမ္မဓာတနာနယ်ပယ်ကိုရောက်ဖို့ ဘဝကိုအဖန်ဖန်ထက်ထက်လေးလာရစင်ကြင်ရအတွေးခေါ်လေးကောင်းရဒသနာဆိုတာတွေးခေါ်မှုစူးစိုက်စွာတွေးခေါ်မှုဘယ်သူဆုံးမကိုအရှိခံသောအတွေးခေါ်လဲလို့မေးရင်ဖရာရဲ့အဆုံးမဟုတ်ကဲ့လား
Yang luar biasa semua Buddha bahasanya itu Buddha ya semua tiaro tiaro ruku. Nayu matala de popo ya sikat na. Tui po kong na. Shansi kong na. Batu di bari lo ni lo ni. Batu di mai mai. Nama mai ku. Ubawa ya shen ta kendi ku ben si de. Oda la. Ubawa ya shen ta kendi ku dulu. Oda. เป็ดไก่ดูแลกูเว้ยบวชเนี่ยเป็ดนี่ฉินดีเป็ดไก่ดูดีกูเว้ยเนาะมิมิเนี่ยบวชก็มิมิตาเลยปั่นใส่ในหมดล่ะปุถุบะมาปั่นกูเนาะปุถุบะมาปั่นมาปุถุบะลําพี่แล้วฉินงานลูกปิ๋ยเลยไม่อยากกูก็กูอธุระเพียงปิ๋ยปิ๋ยตัวอยากอธุระเพียงปิ๋ยปิ๋ยลูกยาลาต่อปกโกสุยอันน่ะบวชตัตนะขึ้นบวชก็ปงพอได้ล่ะ อุทุติมวามะอริยะบวชก็คงพอได้ล่ะเข้าล่ะตีลาตมาธิปัญญาตีลาตมาธิปัญญาเนี่ยยะตะอิติตุบะวะดะอติกัมมะมารานีนะอะริสวะวิโรวิโรสติสุปิติเกตุตีลาตมาธิปัญญาเนี่ยยะอิติโกกุโกสร้างซีได้ล่ะสร้างช่องได้ล่ะมั้ยต้องได้ล่ะมั้ยสิญญ์ได้ล่ะมั้ยปวงญาได้ล่ะมั้ยอาทุได้ล่ะมั้ยสุยิง ทุกปกติกุบวะก็คงพอได้ล่ะชินล่ะอกางซงคงพอได้ล่ะบดุไม่ๆนามไม่ผู้เอาล่ะบดุนี่อากุตุฤทธิ์ลุโลนามไม่ผู้บายองแล้วสุยกังกังทอบันโลลุผิดเนี่ยล่ะลิกุตุกังทอบันทาโลลุผิดเนี่ยล่ะเข้าเกล่ะยาจิตาตะลุบวะเนี่ยตัมโมสู่ดาธรรม ธรรมရှိမှတန်ဖို့ရှိကုသိုလ်ရှိမှတန်ဖို့ရှိเนาะကုသိုလ်မရှိရင်ဘဝတန်ဖို့မရှိဘူးလေတန်ပြောပါတယ်ကုသိုလ်မရှိရင်ဘဝတန်ဖို့မရှိကုသိုလ်ရှိမှဘဝတန်ဖို့ရှိဒါပဲပုဂ္ဂိုလ်မဆိုယဟန်လူမင်းကြီးဘူးเนาะယဟန်ဆိုတာလည်းပဲပြီးညက်နေပဲပဲသမုဋ္ဌာနအမှန်ကခန္ဓာ၅ပါး นายุคนะบาเวสิယောက်ျားဆိုတာလည်းပဲသမုဒ္ဒိနေပဲပဲသမုဋ္ဌာနာယောက်ျားလည်းမဟုတ်ဘူးခန္ဓာ၅ပါးယုံနာနှစ်ပါးအမျိုးသမီးဒီလရှင်ဆိုတာလည်းယောက်ခန္ဓာ၅ပါးနာယုကနှစ်ပါးဒါပဲရှိအတူအချင်းရှင်းလဲလို့ရှိရင်ပြည့်ညက်ကိုဖြောင်းလိုက်လို့ရှိရင်နာယုကနှစ်ပါးသာဖြစ်တယ်တုတ်တရားနန္တရားခန္ဓာ၅ပါးဒါပဲရှိအကုန်ပြောင်းနေရမယ်လေ ตันตานะนะไม่เปี่ยวเนี่ยปงกระเปี่ยวเนี่ยอเทเปี่ยวเนี่ยหอกแหละกูลอลอเสขันธ์กูญญีเนี่ยใส่ไปจี้บาล่ะญิญญาเนี่ยชาไม่สิริไม่ปี้တော့ฮ้อนี่แต่อตันกูจ้างนี่กูล่ะจ้างนี่แต่ไอ้นี่จ้างนี่สิกะอยากจ้างห้อยเหรอนี้มาห้อยเหรอล่ะท้องยีดีละชิห้อยเหรอล่ะบ่ฮู้จ้างนี่สิกะนี้ นาปัตตาตะอจีตะกะเรเนดีกะอตาจะเดนะกุเนไต่ส่ายโลจาติสิกะเลปอนี่ดาโอเคล่ะนาปัตตาตะอจีตะเนจาติสิกะเลยะยุคเตยะจาติสิกะเลกะนันเตยะนายุคนะปาเตยานานีระหะยอกจามีมาปะกุตระวาลายุคเนนันล่ะเอลุนะเลทะอมุยาเลอมุยาเลมาจุเตยะติตาตะติเตอมุยาเลมาตะมะโรดีนันเตยะ ဟုတ်ကဲ့လားဟောပြမှုအမူယာမန္တမြတ်တို့ဒီပါတယ်ရုတ်တရားသိမှုအမူယာမန္တမြတ်တို့ဒီနန္တရားအာနဲ့ပါရှိအထယ်ပြောင်းနေရမယ်ဒကာဓမ္မတွေဘာပြောင်းရမလဲအထယ်ပြောင်းရမယ်အထယ်တရတ္တနာဘဝနမိပြောင်းနေလို့ရှိရင်ထိုပုဂ္ဂိုလ်ဟာပညာပြောင်းပြီးတော့ပရမတ်ရောက်သွားဘူးဟုတ်တယ်လားတရားအားထုတ်တဲ့ဆိုတာဟာဘာကိုအားထုတ်တာပရမတ်ပရမတ် ချေချာချီတဲ့ယုံနံကိုပဲကြည်နေတာယောက်ျားရဲ့ဘုန်းကြီးသီလရှင်ရဲ့လို့ကြည်တာမဟုတ်ဘူးเนาะကြည်အထဲပုံပတ်သရတ္တနာကြီးကိုကြည်တာမဟုတ်ဘူးเนาะယုံနံဆိုတဲ့သဘောကိုပုံဖော်တာဟုတ်တယ်လားပညာမန္တမြတ်ဒီအကုန်လုံးပယ်သပြီးတော့ပရမတ်ဓာတ်သားလေးရုပ်တက်နန္တပရမတ်ဓာတ်သားလေးထင်းအောင်ကြောင်းရဆိုင်ပြီးအကဲခံပြီးတော့ကြည်နေတဲ့သဘောတက်ကလေးဒီဘယ်လျင် ဘဝအတွက်ဓမ္မဆိုတဲ့တတ္တိကြီးဖြစ်လာတယ်။ယုတ်ဓမ္မနန္ဒမဖြစ်လာတယ်။
ယုတ်နဲ့နဲ့ညာနှုတ်နှစ်ပါးသာဖြစ်တာပုဂ္ဂိုလ်ရှိတတ္တဝါကံပဲပြเสียရှိရဒါဘုံကြီးပဲလို့ကံပြလို့ရတာယောက်ျားပဲလို့ကံပြလို့ရတာသီလရှင်ကိုကံပြလို့ရတာအမျိုးသမီးတွေကံပြလို့ရတာရှိနေတာကနာယုတ်ဆိုတဲ့သဘောခံကြည့်လို့ရတာမန္တမယကပညာအထေတရတဏမန္တမယတွေကပညာဟုတ်တယ်လားအထေတရတဏတွေမတွေ့ပါဘဲသဘောလေးကိုတွေ့ရင်ပရမတ်ထင်ရှားရှိတဲ့သဘောဟုတ်တယ်လားထင်ရှားရှိတဲ့သဘောကဘာလဲပရမတ်ဘာတွေထင်ရှားနေတယ်လဲတရွာရွာတမွားမွားတပြုတ်ထုတ်တလုံးလုံးမပေါ်နေဘူးလားအဲ့ဒါယုတ်တရားထင်ရှားရှိတယ်ကြိုင်လို့တော့မရဘူးထင်ရှားတော့ပေါ်နေတယ်နော်တရားဆိုတာတိမ်ဝေးတဲ့တရားဓမ္မတို့တိမ်ဝေးတဲ့တရားလေးကိုတိမ်ဝေးတော့ဉာဏ်ကလေးနဲ့ထောင်ပြီးကြည့်မှတွေ့တာနော်ဒါကြောင့်တရားကြီးတွေတရားကိန်းတယ်တရားကိန်းတယ်တရားတွေရသွားချင်တာပရိယာဖြစ်သွားတဲ့ဆိုတာတိမ်ဝေးတဲ့ဓမ္မတတ္တိလေးကိုကြည့်ပြီးတော့မြင်သွားတာမြင်သွားတာအမှန်ကိုအမှန်တိုင်းမြင်သွားတာအမှားကိုလုံးဝပယ်တတ်လိုက်အမားတွေလုံးဝပယ်တတ်ပြီးအမှန်လေးတစ်ခုကိုဉာဏ်လေးနဲ့စိုက်ပြီးတွေ့သွားတာ။ဩဒါကိုလို့မြင်သွားတာ။ဩဒါကိုတရားဆိုတာဒါကိုသဘောတတ်ကိုအဲ့ခတ်တာလေ။ယုံနာစင်ပေါ်မှာတတိတံပတိဉာဏ်ရှင်ပြီးကြောင်းရဆက်ပြီးကြီးနေရင်နဲ့ဓမ္မကိုဓမ္မအတိုင်းပုံပေါ်သွားတာ။အတ္တမအတ္တမအတိုင်းပုံပေါ်လိုက်တာ။ဒါကုသိုလ်ဖြစ်မဲ့အလုံးမဟုတ်ဒါကုသိုလ်ဖြစ်မဲ့အလုံးဒါကုသိုလ်ဖြစ်မဲ့အမူအရာဒါအကုသိုလ်ဖြစ်မဲ့အမူအရာအကုသိုလ်ဖြစ်စေတတ်တဲ့အမူအရာတတ္တိကိုပယ်လိုက်ကုသိုလ်ဖြစ်စရာလေးပေါ်မှာစိတ်ကညှက်လိုက်တာဟုတ်လားကုသိုလ်ဖြစ်စရာပေါ်မှာစိတ်ကိုညှက်လိုက်ညှက်လိုက်တော့တဏှိယဖြင့်ဟာရိယကိုညှက်တဲ့ဆိုကြပါတော့ရင်ကျက်နေချင်းရင်ထဲမှာတမာတိအရှင်ရနေတဲ့ပုဂ္ဂိုလ်တွေရင်ထဲဒိတ်ဒိတ်ဒိတ်တဲ့နှလုံးကုန်တန်လေးညကြတဲ့တခါတည်းကတမာရီအများကြီးကြည်လို့ရှိရင်တကောလို့ကိုင်လို့ဒိန်ကနေဒိန်ကနေဒိန်နဲ့ချုပ်သွားတာလေဘဝစိတ်လှုပ်သွားတာလေတကောလို့ကိုင်လို့တလို့တွေ့တယ်တမာရီညံ့အားကောင်းတဲ့ပုံနော်ဘဝစိတ်ကိုသွားတွေ့တယ်အဲ့ဒါတမာရီချိန်ရရင်ရတယ်လို့ပါတမာရီအားမရှိတဲ့ပုံကိုကြတော့မတိမသာသိပြီးတော့မထင်ရှားဘူးဟိုအလေးချိန်မရှိရင်လည်းပဲသိမထင်ရှားဘူးအလေးချိန်ရှိမှလည်းတာဘုန်းကြီးတို့ကြတော့ကမ္မချမ်းကိုရုပ်ချူးချူးနာချူးချူးရှင်နာချူးအဘောအကုန်လုံးမှတ်တယ်မှတ်လို့ရအကုန်မှတ်လို့ရဘယ်နည်းနဲ့မှတ်မှတ်အကုန်နီးပေါင်းကောင်းမဲသာဝကိုလေးလာထားတဲ့အခါကြတော့ဩဒါဒီလိုသဘောပေါက်သွားလားနော်ပြင်းညက်နေပေတဲ့မှာအသုံးနှုံးပြီးအများကြီးသာသုံးထားတာကိုဟုတ်လားဝယ်လေထွက်လေကိုနှာတိဖက်မှာပဲထောက်ပတ်မှတ်မှတ်ဟာတရမှာထောက်မှတ်မှတ်ဖောင်းနာပိန်နာမှာထောက်မှတ်မှတ်ချူချူချဲချဲပဲမှတ်မှဘာမှမမှတ်ဒါကအဓိကမဟုတ်ဘူးလားဒါတမာတိစုတဲ့ခါမှာတော့မိမိရဲ့အင်းဟိုတမာတိပဲဖြစ်ပေါ်လာဖို့တဲ့ပုံဖော်ခြင်းတာဖြစ်ပုံဖော်ခြင်းတာဖြစ်တယ်အဲ့ဒီပုံဖော်လာမှုကိုပြင်းနေညင်နဲ့ထားပြီးတော့ကြည့်မှဩမြတ်စွာဘုရားမိတ်တာဒါကိုလို့သဘောပေါက်သွားတာသဘောလေးကိုပဲမြင်သွားချာဟုတ်တယ်လားအပြောတွေပြောင်းသွားပြီလေအပြောခန္ဓာကြီးပြောင်းပြီးတော့အပြောခန္ဓာဆိုတာဘုံကြီးယောက်ျားသီလရှင်မိမဒါအပြောခန္ဓာနော်ပါဝန်ကြီးလောကကြီးမှာပြင်းပြမှန်တဲ့မြတ်တွေကအပြောခန္ဓာပရမတ်ကိုမြင်သွားရပြီဘာကိုမြင်ရမလဲပရမတ်ဆိုတာဟာမိမိရဲ့ရှုခွင့်အာယုနော်ပရမတ်ဆိုတာရှုခွင့်အာယုဒီခန္ဓာအပေါ်ကောင်ကြီးကရှုခွင့်မဟုတ်ဘူးလားဟုတ်ကဲ့လားအပုတ်ကောင်ကြီးကဒီခန္ဓာကြီးကတော့ကရဇကခန္ဓာကိုယ်ကြီးကတော့သူတတ္တိတကောအမျိုးစုံဖောက်ပြန်ပြမှာပဲမျိုးစုံပြမှာပဲသူ့လူကိုသူ့လူကအမျိုးစုံဖောက်ပြန်မှာပဲကြံကြံတန်တန်ပြချင်းပြမှာတင်းတင်းမပြပဲအမျိုးစုံပြမှာပဲသူကကိုယ်ကယောဂီပုဂ္ဂိုလ်ကဒီဇိုင်းမှန်မှန်အကဲခတ်ပြီးကြောင်းကြလေးဆိုင်ကြည့်အကဲခတ်ပြီးကြည့်တာဩခန္ဓာကဒီလိုကိုတခါတည်းပွင့်လို့တဏှာလေးမှာထိုင်ပြီးတော့မိမိစိတ်ဒီအပြင်းအယုန်နဲ့ဖြတ်တောက်ပြီးထိုင်နေတဲ့အချိန်လေးမှာ
ထိုင်ကုန်လေးမှာဖြစ်ဖြစ်ဘာတပဲနေရာလေးမှာဖြစ်တကောင်းတက်တာနေရာလေးတစ်ခုမှာတိတ်ဆိတ်ညင်းသေးဆိုတာထိုင်ပြီးကိုတကောလုံးချုံမကြည့်ပါလားကြည့်ပြီးတော့ခန္ဓာကိုယ်ကြည့်တာဘယ်နာကမြထင်ရှားနေတယ်လဲမှတ်ဖို့ဘယ်နာကပြနေတယ်လဲမှတ်เสียဘယ်နာပြနေတယ်ရှုပ်ွက်နေရာကိုရွေးရမယ်လေဒီခါကျရင်ဒူးကလိုလိုပေါင်းကလိုပါလိုဖောက်ပြန်တာလေနန္တရာသုံးနေရာဖြစ်နေတယ်အဲ့ဒါမှကိုယ်
ဘောပေါက်ပြန်တဲ့ခန္ဓာပေါက်ပြန်နေပြီကိုသူတို့ပဲသိအရှိလောက်ပဲသိအပူလည်းမသိနဲ့အလိုလည်းမသိနဲ့နားတယ်နားတယ်ဆိုတာအပူလေးတာကျင်နေကြိုက်တယ်လည်းအပူလေးတာပေါက်ပြန်နေတာအမှန်ကသူကဝိပရိနာမဓမ္မလို့ခေါ်တာကိုစာရတယ်ပေါက်ပြန်တဲ့တတိလေးရှိတယ်တဲ့ခန္ဓာကဘာတတိရှိတယ်ပေါက်ပြန်တဲ့တတိရှိတယ်ဘယ်လိုများပေါက်ပြန်နေပါလိမလဲဆိုတာရုပ်ယူအဲ့ဒါကိုကကြည့်လိုက်တော့အမျိုးစုံပေါက်ပြန်ကြံကြံတန်တန်သိသိမအတွင်းတဏ္ဍာမအခါတည်းအလွန်လုံးပေါက်ပြန်တခါတည်းအပတ်တဏ္ဍာမအပြင်းမပေါက်ပြန်တာအနိကပေါက်ပြန်တာတွေ့တယ်အဝိဟိပေါက်ပြန်တာတွေ့တယ်ကိရိတာနဲ့ရောရှိပြီးပေါက်ပြန်တာတွေ့ကိရိတာတင်းပြီးတော့ပေါက်ပြန်တာတွေ့တယ်ဟုတ်တယ်လားဒါသူ့အလုံးလေးခန္ဓာအလုံးခန္ဓာအလုံးသူကအမျိုးစုံပြနေမှာကိုကညာလေးနဲ့စိတ်ကိုချော့ချခန္ဓာချော့ချခက်အေးအေးစိတ်ကိုတက်ကောင်းတက်တာလေးနဲ့စိတ်ကိုတက်ကောင်းတက်တာလေးနဲ့ကြောင်းညာလေးဆိုင်အကဲခတ်ပြီးညာလေးနဲ့ပုံပေါ့ဟုတ်လားဉာဏ်ကလေးနဲ့ခန္ဓာရဲ့ထင်ရှားမှုပေါ်မှာအကက်ကပြည့်ပဲကြည့်လိုက်။အဲ့ဒီထင်ရှားတဲ့နေရာလဲဒိတ်ဒိတ်ဒိတ်ခုဒီခါအောက်ပိုင်းဆင်းရမှာတက်ကနေတက်ကနေပေါ်လာပေါ်လာလေးကိုကြည့်။သူကလောဘမကြီးနဲ့ကြည့်တဲ့ခါလေးဟာငါမြင်ရပြီငါမြင်ရပြီဆိုပြီးတော့လဲငါတွေ့ပြီဆိုပြီးတော့လောဘမကြီးလိုက်နဲ့။ဗျာများပြီးမနေလိုက်နဲ့။ရိုးရိုးလေးရိုးရိုးလေးပုံမှန်ကလေးသက်ကောင်းသက်သာလေးနဲ့ရှင်သာကက်ကလေးအကက်ခံနှမ်းသာကြည့်။အကြည့်ခန္ဓာလေးအကြည့်ဉာဏ်အောက်သူကပေါ်နေတာမှန်တယ်များအရှုခန္ဓာမို့လားပေါ်နေတာမှန်တယ်များနေပါလေအရှုခန္ဓာအရှုခန္ဓာကတော့အမြဲတမ်းပြနေမှာပဲအရှုဉဏ်အောက်မှာအရှုခန္ဓာဒီတဖြုတ်ဖြုတ်တလုံးလုံးတရွရတမမလေးတွေသူ့သဘောတို့ဆောင်ပြီးမပြနေဘူးလားဆောင်ပြနေတာတော့ဒီမာကြီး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 ခန္ဓာကလေယောဂီနေခန္ဓာဖောက်ပြနေဒီမာကြီးဖြစ်နေတယ်ဒီမာကြီးပြည့်နေတယ်ဒီမာကြီးဘယ်သူကပြနေလဲခန္ဓာကပြတာဒီယောဂီကခက်အေးစိတ်ကိုအဲ့ဒီချိန်မှာစိတ်ကိုချော့ချခန္ဓာချော့ချခက်အေးအေးဒီစိတ်ကိုတက်ကောင်းတက်တာလေးနဲ့အဲ့ဒီမြဲမြဲပေါ်တဲ့နေရာကိုစိတ်ကညှုတ်ကမ်းပြီးခက်ခက်ကြည့်ကြည့်နေတာကြည့်ခန္ဓာနဲ့အကြည့်နေဒါပဲရှိဘာမှရှိတော့အထယ်ပြောက်သွားပြီဒီယောက်ျားမင်းမပုပ်ပုတ်တော့အထယ်ပြောက်ပဲသိစီယာကလေးတစ်ခုနဲ့သိနေတာလေးတစ်ခုဖောက်ပြန်နေတဲ့သဘောကသိစီယာမဆက်ရသူအရှုခံလို့ခေါ်တယ်။ဒီဇိုင်းမှာအကဲကပ်ပြီးကြောင်းညာဆိုင်ပြီးကြည်နေတာလေးကသိနေတာဟုတ်တယ်လား။သိစရာနဲ့သိနေတာမှတ်စရာနဲ့မှတ်နေတာအရှုခံနဲ့အရှုညာဒါကိုအများကြီးစကားသုံးထားတယ်။အရှုခံနဲ့အရှုညာလို့သုံးတယ်။သိစရာနဲ့သိနေတာလေးအသုံးဆုံး။အော်ရှုခွေနဲ့ရှုဖြစ်လို့လည်းသုံးတယ်။ခန္ဓာကပေါ်လာတဲ့သဘောမှန်တယ်ကရှုခွေဟုတ်လား။ပေါ်နေတယ်တင်းပြီးပေါ်နေပေါ်ခြင်းပေါ်မယ်တောက်ပြီးပေါ်နေပေါ်မယ်အမျိုးစုံလေးပြီးတော့ပေါ်ခြင်းပေါ်ပြီတခါနာပေါ်ပါပြီးပေါ်ခြင်းလည်းပေါ်ပြီတခါနာကြည်လင်ပြီးပေါ်ခြင်းပေါ်ပြီတခါနဲ့နောက်ကျူပြီးပေါ်ခြင်းပေါ်ပြီတခါနဲ့မဲမောင်ပြီးတော့ပေါ်ခြင်းလည်းပေါ်ပြီဒါသူ့အလုပ်ခန္ဓာကသူ့အလုပ်အဲ့တော့ညာလေးအကြောင်းကြားဆိုင်ပြီးဩခန္ဓာဖောက်ပြန်တဲ့ခန္ဓာဖောက်ပြန်နေပြီကိုလို့အကဲကပ်ကြည့်စိတ်ကိုချော့ချခန္ဓာကအေးအေးနေကဲကပ်ပြီးလာကြည့်ကြည့်ခန္ဓာအကြည့်ညာမှာတစ်ခုချင်းတစ်ခုချင်းသူ့ဟာတော့တဖြုတ်ဖြုတ်တလုံးလုံးဖြစ်ပန်ဖြစ်ပေါ်ပြတဲ့ဘောလေးကိုပြတယ်နော်သူ့ဟာသူ့ဟာသူဖြစ်ပြီးသူ့ဟာပြနေတာနော်ကိုကဖြစ်ပါစီပြမစီလို့စိတ်ကူးရင်လို့ဖြစ်တာမဟုတ်ဘူးနော်သူ့သဘောသူပေါ်နေတာသူ့သဘောသူပဲဖြစ်ပြတယ်သူ့သဘောသူပြပြတယ်သူ့သဘောသူပေါ်လာတယ်သူ့သဘောသူပျောက်သွားကိုစကားနဲ့ကိုပြောရင်ပေါ်တာနဲ့ပျောက်တာအင်းသဘောလေးပေါ်လာကြည့်လို့မရှိပျောက်သွားနောက်တစ်ခုပေါ်လာပြန်နောက်တစ်ခုပေါ်လာပြန်တစ်စိမ့်နဲ့တစ်စိမ့်မတူတအားယုံနဲ့တအားယုံမတူဟုတ်တယ်လားတစ်ခုပေါ်တစ်ခုချုပ်တစ်ခုပေါ်တစ်ခုချုပ်တစ်ခုတော့တူပေါ်လာချုပ်လဲပေါ်လာချုပ်လဲဖြစ်လဲပဲသဘောလေးကိုစိတ်စိတ်ကညာကကဲခံပြီးကြောက်ရစေကြည့်နေယုံမယ်က
ဖြစ်ထားကိုလည်းတိအောင်တွေးစားလိုက်ပြတ်ထားကိုလည်းတိအောင်လဲတော့အဖြစ်နဲ့အဖြစ်ကြားထဲမှာပြတ်တောက်သွားတာမျိုးကြည့်ပထမပေါ်လိုက်တဲ့စိတ်နဲ့ဒုတိယပေါ်လိုက်တဲ့စိတ်နဲ့မတူဘူးနော်ပထမပေါ်ဖြစ်စီပေါ်ပြီးချုပ်ပေါ်ပါအဆောင်ထုတ်ပေါ်လာတာပဲကြည့်ရှူချိုက်နေတဲ့အခါကျတော့ခန္ဓာကိုယ်တို့မှာရှူချိုက်နေတယ်နော်အေးသဘောကြီးနွေးသဘောကြီးနော်တုံးကံမှုသဘောကြီးချိန်ရှားနေတယ်နော် ชูทุเนี่ยกรรมอีๆเนี่ยปักนี้ปอบิชุบออกมาหุล่ะชูทุเนี่ยกรรมนิ้วๆเลี้ยงปอบิผิดสู่ชุบออกมาแกอีตะบอเลยกูเนี่ยสั่นล่ะตัวอะตัวอีนี้ปักนี้ปอบิแล้วชุบออกมาเนี่ยตะบอเลยอ่ะแลตัวอะตัวตัวชุบออกมาโกก็มีนี่บ่ลูกโกลูกอ่ะผิดตาแล้วตัวอะโลเป็ดตาแล้วตัวอะโลโกอะโลหมดปุ๊เนาะโกลูกอ่ะแกขับพี่จ้องแยกเสร็จพี่มีอ่ะมั้ยอะโล ဟုတ်တယ်လားဘာဖြစ်ရမလဲလို့ကြိုက်ကပ်ပြီးမြင်ရမယ်လို့ကဘာလို့လို့လဲမိမိအလိုမိမိကိစ္စခန္ဓာကိစ္စနော်ခန္ဓာကိုယ်ကြီးဒီအမြဲမပြတ်ဒရဇဖြစ်ပြီးပါဖြစ်တယ်ခန္ဓာအလိုကဖြစ်ပြီးပစ္စည်းတဲ့အလိုဉာဏ်အလိုကကြိုက်ကပ်ပြီးကြည့်ရတယ်လို့နော်သဆွေရောက်ရိုးရဲ့ဉာဏ်ထဲမှာပေါ်တိုင်းပေါ်တိုင်းမှာကြောင်းကြလေးစိုက်ပြီးကြည့်နော် ပေါ်တိုင်းပေါ်တိုင်းမှာကြောင်းကြလေးစိုက်ပြီးကြည့်မှအကြည့်ခန္ဓာသည်အကြည့်ညာအောင်တဆက်ပါပြောနေပြန်ပြောဖြစ်ပြီးဖြစ်နေတာလဲကန္တာခန္ဓာကိစ္စဖြစ်နေတာလဲသူကိစ္စလောကြီးကဖြစ်အောင်လဲမကြိုးစားနဲ့ပြတ်အောင်လဲမကြိုးစားနဲ့ဖြစ်နေတာပြနေတာလေးကိုမြင်အောင်သာကိစ္စကိုကြိုးစားလိုက်ဟုတ်လားခန္ဓာတို့မြည်စီမှာအမြဲတမ်းမပြတ်မဖြစ်တဖြစ်ချင်း ဖြစ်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 ဖြစ
ခန္ဓာ တကူ လို့ ဒုက္ခ သစ္စာ အမြဲတမ်း ဆင်းရဲ နေတယ် အမြဲတမ်း ဘာ ဖြစ် နေတယ် အမြဲတမ်း ဆင်းရဲ နေတာက ဘု து အလို့ ခန္ဓာ အလို့ ခန္ဓာ သစ္စာ နော် ခန္ဓာ တို့ မြည်ဒီ မှာ အမြဲ မပြတ် တရဇက် ဘာ ဖြစ် နေ တဖြစ်ချင်း ဖြစ် နေတယ် တဖြစ်ချင်း ပြက် နေတယ် တဖြစ်ချင်း ဖြစ် ပြီး တဖြစ်ချင်း ပြက် နေတဲ့ အလို့က ဘု து အလို့ ပြန် ပြော ခန္ဓာ အလို့ ခန္ဓာ အလို့ သက်ဆိုင်ညာသက်စာပေါ်နေပြီသက္ကနိုင်သူကဖြစ်နေတာပြည့်နေတာဟုတ်လားအမြဲမဲ့ပဲတရားစားဖြစ်နေတာပြည့်နေတဲ့အလုပ်ကဘုသူ့လိုပြန်ပြောပါဦးသူကငြင်းရမ်းပြခန္ဓာကြီးကလေငြင်းရမ်းလို့ပေါ်ပြနေပြတိုင်းပြတိုင်းမှာယောဂီကစိတ်ချေချေထားပြီကဲကပ်ပြီးကြောင်းကြလေးဆိုင်ပြီးကြည့်နေပြီဩဒီလိုကိုလို့သိတာ ခန္ဓာကဒီလိုပြနေတာကိုဩခန္ဓာဆိုကြီးခန္ဓာဆိုကြီးအမှန်ကိုအမှန်တိုင်းတွေ့ကိုရောကဟောရောကညံနဲ့ထောက်ပြီးတော့မကြည့်မိတဲ့ကဟုတ်တယ်လို့ထင်နေခဲ့ဟုတ်တယ်လားညံကလေးနဲ့ထောက်ပြီးခန္ဓာကိုကြည့်တယ်ကြည့်တယ်မှအဆိုးလိုပဲမြင်လာကောင်းတာမရှိဘူးဘုလိုရှင်းရလားကောင်းတာဆိုတာဘာတစ်ခုမှမရှိဘူး ท่านจี้ไม่ก้องมุยัดจี้แล้วไม่ก้องเบยฉิมะไม่จี้กูบาผิดโหลเลยตูผ่องเปลี่ยนนี่ดาบาผิดนี่เดผ่องเปลี่ยนพี่တော့ปัจจีนี่เดออเปลี่ยนพี่บาผิดนี่เดตูอลุขันธ์กิสสะหุล่ะขันธ์กิสสะผ่องปัจจีนี่เดอลุกะขันธ์กิสสะญัญกิสสะกะตูก็ปะได้ปะได้มาอกะขะมีตะไสมามาแกก็จี้จี้นี่เดอลุกะญัญแยอลุอ๋อขันธ์สู ကြည့်အခုတရားနာနေတဲ့အချိန်မှာဒီလိုလုံးညာနေချုံတာခန္ဓာကိုယ်ဒီလိုလုံးကဖောက်ပြန်နေတယ်နော်ဖောက်ပြန်နေတာကိုပဲလေအနိစ္စလို့သုံးတယ်မြဲဘူးဖောက်ပြန်နေတာကိုပဲလေဒုက္ခဆင်းနေလို့ဘုနာကပြနေရာထိုင်ရတာကတိကောက်ဖြစ်နေတယ်နော်နေရာထိုင်ရတာကတိကောက်ဖြစ်နေတယ်အဲ့ဒါပါလို့ဒုက္ခဒုက္ခနေရာထိုင်ရတာအရှင်မပြေဘူးဟုတ်ကဲ့လား
sin ye mye na phaw pyan nit set ni da ko ko wa di lo phit chin da la po chin da la ma po chin mae ne po ni de twit ta cha anatta ba de cha mya so pya ga myan win pi lo chi ni ne pauk ko di anatta ko anatta le ni ne de khana ko pamada ni de pauk ko miliyo ni de pauk ko ri cha mya do Anisa Nisa Dinaya Dine Dine Omadandi Doga Duga Dinaya Dine Dine Omadandi Anadang Ada Dinaya Dine Dine Omadandi Yano Kanazi Onyanshi Bido Majiva Nira Bogodi Kanajiga Mamevu He Yogi Nikanaji Mamevu Dimajida Dimajida Lu Pamadada, Yami Vinyan, don't live it. That he came in that book of Kanago Yanshin, Webido, Majiba, and that book of Jack Pajit. Near the Lulu, near the Lulu, near the Lucy Gordon, go on to Tijini day. A you do way. A mango, a ma, a mago, a malu, you sunny day. Lemon, lemon, eat it. Doga, doga, dinaya, dini, dini, oh, my dandy. Doga lo siya nira khana guiga siya nira bhyami bhyanya don lewe Duka dinya ya chandare huye dine dine nidain Omadandi ayyuponi jari Guru ziniyare Guru zin lumadiyya khana guiga siya nira dimaji Eh ni khana siya nira nira koko chandate ji nira Nithindala mo bhuwe khana go siya bhyan dimaji zam Mimi kana le siya ni le bawanyin bobo go le siya ni le. Nale le no? Mimi kana go yog jile piano le siya ni le, uirina jile piano siya ni le. Maniya ma machime ne, maniya lo dinya ji ne me siya ni le. Mimi dana ne ma, siso mu ma luchi me lo niya na, siso niya na, lungso bi niya na le, ma pichin pichin niya, siya ni le. Mati chime ne, ti bi niya le siya ni le, dukha. Dukala, dukala. Ti ayune bongi yada lo siye de. How de la? Da jau. Ti makong ne ayungu, makong ne ayunga ti era tessa dukha. Palu kore? Tessa sura. Makong da go, makong mandi. Anisa go, anisa lo duye de. Doga go, doga lo duye de. Anata go, anata lo duye da go. Palu kore? Tessa di Bobby. Hola, a chingon in Yamati, Nessa Piachinga. To Messia, the Yarrow, my horror mula. Sego Uda Badi, Miana Uda Badi, Miau, the Alago Uda Badi Santi, the airport. Nay, Mamba Bia, Mamba Bia, Mamba Bia, Gongi, Lungi, Lu, Payaga, Chica, Homole, Shimaga, Nova, Yane, Paya, Adana, Boman, Yan, and me, Bido, Yane. ยุคนั้นธรรมติงกะระဖြစ်ခြင်းဖြစ်ခြင်းကိုညံတဲ့ပုံဖို့ပြီးတော့နောက်ပါလိုက်တာဘုရားအခြေကဟောသွားလိုက်ညံလေးနဲ့ပုံဖို့ပြီးနောက်ပါလိုက်တယ်လက်ရင်းလက်ရင်းလက်ရင်းနဲ့မယင်းမယင်းနဲ့ချက်တိတ်မှဝီစကြီးဆိုဖြစ်သွားပြီကုမြောက်သွားပြီတန်တရားမိတ္တတကတံကတော့သူ့လုံးသူ့လုံးမရှိတော့ဝိသာရိစ္ဆာပြတ်တပတ်တော့ဖြစ်သွားပြီအပရဒစ္စယောတတုတတုတန်နေဘုရားရှင်တာသနာတော်ကြီးမှလူဖြစ်ကျွတ်ညတ်
ဘုရားဘာတိမင်းရဲ့ပူညာလဲရရောသူ့ကိုဒီလိုကိုခေါင်းညိတ်သွားပြီညာဘာဖြစ်သွားပြီခေါင်းညိတ်တဲ့သွားခေါင်းမခါတော့တရားနဲ့ပတ်သက်ပြီးဥမ္မာလိုက်တာမာလိုက်တာမာလိုက်တာတရားနာရင်ညာအမြင်လေးပြီးဥမ္မာလိုက်တာအိုးဘုရားရှင်ပြောတော့ဒေါကြောတာကိုငါခန္ဓာကိုယ်ထဲမှာရှိတာပြီးအိုးဒါကိုမှန်ပါဗျာမှန်ပါဗျာမှန်ပါဗျာတဲ့ကိုဒီဒုက္ခဆုံးမှုညာကရောက်ချက်သွားတာ တရားနာရင်းနဲ့နော်တရားနာရင်းနဲ့မိမိဉာဏ်ကဘယ်သို့ပုံပေါ်လိုက်တာဒုက္ခဆုံးနိဗ္ဗာန်ကိုသတ္တပတ္တိမေညာပူညာကိုဒီပုံပေါ်သွားတာဒုက္ခကြီးနော်ဒါဆိုရင်ဘဝမလှပါဘူးလားမလှပါဘူးဒီဓမ္မရှိပါလို့လှဓမ္မရှိသွားလို့လှနော်
ဒီဓမ္မဆိုတဲ့ကုသိုလ်စွန်းအားသာမရှိရင်ဘဝမနာဘူးเนาะဘယ်လောက်ပစ္စည်းချမ်းသာချမ်းသာဘယ်လောက်ကြွယ်ဝကြွယ်ဝရာထူးဘယ်လောက်ကြည်ကြည်ဘုဒ္ဓံမာတိဘယ်လောက်ပဲကြည်ကြည်နာမရီဘယ်လိုကြည်ကြည်အဲ့ဒါကတပွားတဏ္ဍစာဟုတ်ကဲ့လားဓမ္မဝတဏ္ဍစာဒီကုသိုလ်ကောင်းဒီဓမ္မဆိုတဲ့အရိယာသူတော်ကောင်းတို့တဲ့အတိတဲ့ဉာဏ်နဲ့တဲ့မှာပေါ်လွင်သွားပြီဆိုရင်ဟာ တန်တရားလုံးပြုပြီးနေရမယ်ရိခာပြည့်သွားပြီလူကြီးခဏခဏအလယ်လာပြီးရိခာရသွားပြီเนาะရိခာပြည့်သွားပြီဘယ်ကိုရောက်ကြောင်းလဲလို့မေးရင်ဥပမာလေးတစ်ခုဘုရားရှင်ဇောင်းတန်းသဘွယ်နဲ့တူတယ်ကုသိုလ်เนาะ ဒါနံတက္ကသောပါဏံဒါနံပါတိယမုတ်တံမံဒါနံဥစ္စကတံမေကဒါနံမောက္ခပရံဝရံနောက်ဆုံးမှာမောက္ခပရံဝရံဦးဇင်းနာကြီးတည်ရင်ကိယနိဗ္ဗာန်ချမ်းသာကိုတွားရဖြစ်တဲ့လောင်ဆုံးနန်းတဲ့ဘွယ်ထွံ့မြောက်တာနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ဒါအကြောင်းထောက်ပံ့နေပဲဒီနေ့ဘုန်းကြီးတို့ပြုလုပ်နေခဲ့တဲ့ကုသိုလ်မှန်တယ်များတို့သည်ဘယ်ရောက်ဖို့ဇောင်းနန်းတဲ့ဘွယ်လဲ အေးနိဗ္ဗာန်ရောက်ဖို့ဒုက္ခတွေချုပ်ငြိမ်ချုပ်ငြိမ်ရပြီနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့အတွင်းဇောင်းနန်းတဲ့ဘွယ်ဟုတ်တယ်လားနံပါတ်1နတ်ပြည်ရောက်ဖို့ဇောင်းနန်းတဲ့ဒါနတက္ကတာတောပါဒါနပါတိယမုဒ္ဒမံဒီကုသိုလ်ကောင်းမှုသည်ပါတိယမုဒ္ဒမံဦးဇင်းနာကြီးသင်ခဲ့နိဗ္ဗာန်ရောက်ဖို့အတွက်အစင့်ပြီးတစ်စင့်တွန်းနေတာ ဒါနဥပ္ပဒ္ဒမိဖြောင်းဖြောင်းမှန်မှန်နဲ့သွားမဲ့လမ်းတာအကွေ့ကောင်းရှိဘူးဟုတ်တယ်နော်ဒါနမောက္ခပဒဝရံမောက္ခဆိုတာကဒုက္ခချုပ်ငြိမ်းတဲ့နေအဲဒါလို့တဆင့်ပြီးတဲ့မိမိဉာဏ်တက်တိလေးရဲ့ကျေးဇူးပြုပြီးဒုက္ခဆုံးကိုရုံးထွက်သွားတယ်ပေါ့ဗျာဒါကြောင့်ကုသိုလ်ဆိုတာနည်းနည်းလားညံများလားကုသိုလ်ညံများလို့တာကိုယ်ပိုင်တာပဲ ဒီဘဝမှာဘဝကောင်းတော့နောက်တစ်ခါလူလာဖြစ်ရင်ဒီခွင့်ရမရတော့သာသနာကလည်းဆုတ်ခိတ်သွားဆုတ်သွားเนาะဒီလိုခွင့်ကောင်းရဖို့မလွယ်တော့ဘုရင်တို့လည်းပဲနောက်တဲ့တပန်ဒီဘဝကစွတ်တိကြပြန်လုံးတော်မူသွားလို့ရှိရင်နောက်ထပ်တပန်ဒီလောကကိုပြန်ရောက်ပြီးတော့ဒီလိုဘဝရဖို့ဆိုတာမရှိတော့ဘူးမဖြစ်လို့လဲသာသနာတော်ဆုတ်လို့ ဒီတဲ့မြင်မှမြင်ရတဲ့နေရာလေးမှာယူအဲ့ဒီဘဝတစ်စင်းပြီးတစ်စင်းသွားကြရမှာပဲဟုတ်ကဲ့လားပဏ္ဍပါတိခုနှစ်ချိန်မရှိတော့တဲ့ဒီတဂရကောင်းချက်ဘဝနှစ်ဘဝပဲကျန်တော့တဲ့အနာဂတ်ဆိုတဲ့ဘဝပဲရှိတော့ဘုသောတဝါဒမြတ်မဘုံမှာအရဒမင်းညာပုညာယဟန္တာဖြစ်ပြီးအဲ့ဒီမှာခန္ဓာပရိနိဗ္ဗာန်စံတော့ဒီကာမလောကကိုဘယ်တော့မှမလာတော့ဘူးအနာဂတ်ဖြစ်တော်မူကြတဲ့ပုဂ္ဂိုလ်မ
ော်ဘာဖြစ်လို့တော့ယွန်ရှာပဲကောင်းလို့နော်အဲကြောင့်ရာဇုတထေးကြီးတည်လွန်သွားချာအော်တထေးကတော်ကဥစွာပဏ္ဏတည်လွန်သွားနတ်ပြည်တာဝန်သာနတ်ပြည်မှာဖြစ်ဘိမာပိုင်ရှင်သူခင်မောတဲ့လမ်းကြီးတော့ခင်မောတဲ့မှာပျော်ပျော်ပါးပါးနေတော့မဲ့အိမ်မှာသူဘာကြီးကအရင်တည်သွားတာအဲ့တော့လာပြီးတော့တတိကြီးတဲ့စစ်စုပဲကောင်းတဲ့ဤလောကကြီးကိုစွန့်လိုက်ပါတော့ကြီးကွက်နဲ့မစင်းတွေကိုထည့်ထားတော့ကြီးကွက်လိုပဲလူလောကဆိုတာမစင်းတွေထည့်ထားတဲ့ကြီးကွက်ကြီးလိုပဲနိုင်ဝသုဂရိဆိုတာရွှေခွဲတဲမှာရွှေတွေထည့်ထားတာ ਨੇ တူတယ်ဟုတ်လားဒါကြောင့်မစင်ဒီ ਨੇ ပြည့်တယ်ဟောဒီလောကကြီးစွန့်ပြီးတော့ရွှေခွဲစိန်ခွဲယရဏတို့ဖြင့်ခြေတဲ့ထားသောဘဝလဲယူပါတော့စွန့်လိုက်ပါတော့မြန်မြန်အဲ့ဒါလာပြောရဒါကအချိန်မချိအချိန်ချိနေသေးတော့သူကလည်းကိုယ်တော်နဲ့ပျော်နေသေးတာကိုအာရိယသူတော်ကောင်းနေနော်သောတာပန်ဒီထားတဲ့ပုဂ္ဂိုလ်အဲ့ဒါလို့တကယ်အာရိယနှစ်ဦးနှစ်ယောက်စလုံးအာရိယဖြစ်နေမယ်သူပြောနေတော့ဖိမှပြီးတော့လာကူညီပေးတာ
ဆုံးနေပါတော့စစ်စုပ်ပဲကောင်းတဲ့ဘွားတွေမှာမဏိပါနဲ့တော့မကောင်းတော့ဘူးလောကကြီးဆုံးစီစစ်စုပ်ပဲကောင်းလို့ရုံချပဲကောင်းလို့ဟိုနဲ့ပြင်းတဲ့လောကဆိုတော့အခုလိုအပုတ်ကောင်းကြီးမဟုတ်ဘူးလေသူတို့ခန္ဓာကပေါ့ပါတာပါရမေဆိုလက်ကလေးတွေပဲဖြတ်စုရောက်ပါဘူးအပင်ရင်တကိုယ်တွေနဲ့သူတို့မှရှိတာနော်ဒီလိုလောကမှာဆိုဒီပုတ်ကောင်းကြီးချမ်းကြီးသွားရတာပုတ်ကောင်းလည်းပုတ်နိုင်ငံနဲ
ဝဲသားတို့အဲ့ဒါအပုတ်တွေကြီးပဲဟုတ်လားသူအပုတ်တွေစားသုံးတဲ့တော့ခန္ဓာတကိုယ်လုံးကထွက်လာတဲ့ရွှေတွေကအပုတ်နဲ့ညှိနှံနေတာနော်အရင်တွေတမင်တွေသင်္ကန်းတွေဝတ်တာနေရဲ့သုံးလောက်ဝဲရင်ရွှေတွေထွက်လာပါသွားဖြစ်ညှိနှံလာတာမကောင်းတဲ့အနံတွေထွက်လာအာဂဏကခံတော်ဟုတ်လားကံခံတော်ဤခန္ဓာကိုအာဂဏကမကောင်းသောအနံ့အင်းနဲ့ပြည်နေတယ်ခန္ဓာကိုယ်ကြီးကမကောင်းသောအနံ့နဲ့ပြည်ကြတယ်အဲ့တော့ချော်ခွဲရတာခဏခဏသင်္ကန်းတွေသိမ့်မယ်ဒီချုပ်ရပစ္စည်းတွေချော်ခွဲရတာနံလုံးလို့နတ်ပြည်နယ်လောကဒါကြောင့်လို့နှကောင်းနဲ့မြတ်တီကဒီလူတွေနောက်ကိုမကတ်ယူဇနာ50နော်အဝိကြီးကနေပြီးတော့တရားနာတာအလုံးသီလသမာဓိပညာအာကောင်းတဲ့အရိယာသူတော်ကောင်းကြီးတွေဆိုတော့သူတို့အနိနာလာပြီးတရားတွေနာသီလသမာဓိပညာကဖုံးထားတာကိုအပုံနာနေကိုလေအပုံနာနေကိုသီလသမာဓိပညာကျေသီလဝါနာအရိယာသူတော်ကောင်းကြီးကြတော့ဖုံးထားတဲ့အတွက်တော့နှကောင်းနဲ့မြတ်တဲ့အနိကလာပြီးတော့ပြုစုတဲ့စောင့်ချောက်တဲ့လာပြီးတရားတွေနာတဲ့ဧသာဘပုဂ္ဂိုလ်တွေဆိုရင်တော့အဝိကြီးရပဲဒါကြောင့်နံလုံးလို့ဒီလိုကြီးကစစ်စုပ်ဖွဲ့ကောင်းလိုက်တာဟုတ်ကဲ့လားဒါမှမဟုတ်နတ်တွေပြန်မာတွေပြောတဲ့ကြောင့်တရားနာလို့ရှိထိုင်နာသလားမတ်တပ်ပဲနာနတ်တရားနမတ်တပ်ပြီတရားနာတာမတ်တပ်ကြီးပဲတရားနာဉာဏ်ပြန်ရင်လည်းတရားနာပြီးတော့ပြန်မယ်ဘာဖြစ်လို့ဒီကြာကြာမနေခြင်းမှုစစ်စုပ်ပဲကောင်းလို့နော်သို့တော်ခွင့်တို့လူလောကမှာတာလင်ပါရမီဖြည့်လို့ရတာနတ်ပြည်နတ်လောကမှာဒီလိုဆွမ်းလူရင်လို့ရမလားမရဘူးနော်ဒါနကုသိုလ်တွေသီလကုသိုလ်ပြုခြင်းလို့ရမလားဒီဟာဒီကုသိုလ်ကောင်းဖို့ပါရမီကိုလုံးပြီးမှမဖြစ်လို့ရနော်ဒီဘဝမှာဒီလူလောကမှာဖြစ်ခြင်းလာခဲ့တဲ့ကုသိုလ်တ္တိကဟိုမှာအကျိုးဖြစ်နေခံစားရုံတက်တက်သူအကျိုးတ္တိတွေကုံသွားပြီးအရိယာမဖြစ်ပဲပုထုတွေဘဝတော့အကျိုးတ္တိတွေကုံသွားပြီးဆိုရင်ပြန်ရပြီးတော့လူလောကရောက်မယ်ဓမ္မမို့ရင်အပယ်လေးပုံရောက်သွားတရိစ္ဆာန်ဖြစ်ရင်ဖြစ်သွားမယ်ကုသိုလ်ကုံခံတဲ့နေမှာမိဘုံညာကြီးလို့လေမိဘုံညာကြီးဒီမိလည်းရှိတယ်မိစားလည်းရှိတယ်စီလည်းရှိတယ်တဟိုးတို့တက်သွားတာပဲစီလည်းကုန်လာပြီစီကုန်ရင်မိစားလည်းကုန်လာမိတောင်လည်းနေသွားပြီအဲ့ဒါဖယုတ်ဖယုတ်ပြိုကျဲပြိုကျဲပြီးဆင်းလာတဲ့မိဘုံညာကြီးလို့ပဲနော်လောကမှာကုသိုလ်ကောင်းမှုတွေဒါနသီလသမထဘာဝနာတွေနဲ့ကုသိုလ်ကောင်းမှုကြောင့်လူပြည်ကဟိုနတ်ပြည်ဗြဟ္မပြည်ရောက်နေပြီစီညီဝတ်တင်ညာနတ်တင်ရေနဗြဟ္မဘုံရောက်နေပြီစီကိုယ်တို့ကုန်ခန်းနေတာဘယံဘယံပတ္တသူ့ဆင်းပြီးလာရတတ်တယ်။ဒါကြောင့်အရိယာမဖြစ်သေးသမျှကာလဘုဘဝဟာစိတ်မချရသေးဘူးတရားဓမ္မတို့။ရှင်းတယ်နော်။ဘာမဖြစ်သမျှ?အရိယာ။အေးအရိယာမဖြစ်သမျှကာလဘလုံးဒိဋ္ဌိဝိသိကိစ္စသီလပရမတ္တဆိုတဲ့အောက်တန်ရောစဉ်၃ပါးကိုမပယ်သတ်နိုင်သေးသမျှကာလဘလုံးဘဝဟာဘယ်ဘဝမှစိတ်မချရ။ဂတိမမြဲသေးလို့အမမြဲသေးလို့ဒါဆိုရင်ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေဂတိမြဲဖို့အရေးကြီးတယ်နော်ဂတိမြဲတဲ့ပုဂ္ဂိုလ်ဒီခန္ဓာ၅ပါးကိုအသက်ဆာလို့မြင်ကြည့်ခန္ဓာလေးရပြောခဲ့ပြီဒီယုတ်ဒီနာဒီခန္ဓာကိုကြီးဟာခန္ဓာ၅ပါးသာရှိတယ်ဟုတ်လားသူခန္ဓာ၅ပါးကိုဉာဏ်နဲ့ထောက်လိုက်ပြန်တော့အကျဉ်းချုံးလိုက်ပြန်တော့ဘာနဲ့ပါရှိတယ်ဟောက်ပြန်နေတာသိနေတာဒါပဲရှိဖောက်ပြန်နေတာရဲ့သိနေတာရဲ့ဒါပဲရှိဟုတ်တယ်လားသူဖောက်ပြန်မှုသဘောကကိုမြဲသလားမမြဲဘူးလားမမြဲပါဘူးစက္ကန့်တိုင်းဖောက်ပြန်ပြပြီစက္ကန့်နဲ့ပြတ်သွားတာပဲဟုတ်လားဒါယုတ်ကဖြစ်ပြီးပြတ်သွားသလိုနံတတိကလည်းယုတ်နဲ့တည်သူရှင်ပဲမို့လို့ဖြစ်ပြီးပြတ်သွားတာယုတ်နဲ့နှစ်ပါးသို့တို့သည်နှစ်ခုချင်းတွဲဖြစ်တယ်နှစ်ခုချင်းတွဲပြီးပြတ်သွားတာယုတ်ဖြစ်ရင်နံလည်းဖြစ်ယုတ်ပြည့်ရင်နံလည်းပြတ်သွားတာဟုတ်ကဲ့လားနံဖြစ်ရင်ယုတ်လည်းပြတ်သွားတာယုတ်လည်းပြတ်တာ
နာယုတ်နဘာတို့သည်တတွဲခြင်းဖြစ်တတွဲခြင်းဖြစ်သွားတယ်ဖြစ်တာလဲယုတ်နဘာဖြစ်တာလဲယုတ်နာမယ်ယုတ်နဲ့ဓမ္မတွေမွေးလာတယ်ယုတ်နဲ့ဓမ္မတွေဦးနေတယ်ယုတ်နဲ့ဓမ္မတွေတည်သွားတာပုဂ္ဂိုလ်ပါရင်လားသတ္တဝါရှိရတာပုဂ္ဂိုလ်သတ္တဝါဆိုစိတ်မှာဆွဲနေတာဟုတ်တယ်လားစိတ်ထဲမှာပညာအပြည့်နဲ့ခေါ်ဝေသုံးဆွဲထားတာဒီဘုရားအတကလေးအတ္တရေးပြီးတော့ဦးနာတည်သွားပြီ ဒီကဘုဘူရောင်ကြီးပုံစံနေဘုဘူရောင်ကြီးပုံပြဆမ်းပြအဲ့ဒါကနေဘုလောက်တွေစားသုံးအယုစုဖြစ်ထိုအယုစုကလည်းမိမြလောင်လိုက်မယ်နေပါနေတန်တို့တဲ့ကအလုံးပြဖြစ်ပြဖြစ်တော့အဲ့ဒီပြာကိုချန်ကျဲလိုက်မြစည်းဩဇာဖြစ်ဘယ်မှာလဲအထည်ဘယ်မှာလဲပုံစံဘယ်မှာလဲတတိဘယ်မှာလဲဘုံကြီးတဲ့ပုဂ္ဂိုလ်ဘယ်မှာလဲနာမည်ကြီးတဲ့ပုဂ္ဂိုလ်ဘယ်မှာလဲသူကျွဲဟုတ်ကဲ့လား ပုဂ္ဂိုလ်တို့မာမာနတလုံးတစ်ပြီးငါငါလို့လက်မထောင်နေခဲ့တာအဲ့ဒီအချိန်မှာကြဘာရှိတော့အဲ့ဒါလို့ခန္ဓာကိုယ်ဉာဏ်နဲ့ကြည့်တယ်ဆိုတာလုံညမြင်အောင်ကြည့်ရတယ်တခါတမတို့ဘာမှမရှိတော့ပါလားဘာတစ်ခုမှအထယ်တရတ္တန်မရှိပဲကိုတခါတည်းအတုပါရှိအတုပါကမ္မထံစီပြန်အတုပါဘူးရောင်းတော့ပုံပြတယ်အပိုင်ပိုင်ပြန်နေတာလေးတွေ ဒီတပိုင်းဘုရားကခန္ဓာတပိုင်းပြန်ပြန်ရတယ်ပို့လို့လေးစားသုံးနေတာလေးတွေအဲ့ဒါကြီးပြီးတော့ဒါအတုပါနမိတ်တာမပြညက်ကိုအာယုကိတာပြညက်အာယုကနော်ကြီးနေတာတို့ပြညက်ကိုအခြေခံတတ်မကြည့်နဲ့ပြန်နဲ့နှစ်ဆင်းပြီးပြန်ကြည့်ပြညက်ကိုပရမဘောအောင်ကြည့်အကုန်လုံးပျောက်သွားအောင်ကြည့်လိုက်ဘာဆိုပါမှမရှိဘူးခဏပြောခဲ့တယ်လို့ပေါ့မိဒီကြိုလိုက်ဒီခန္ဓာကိုကြည့်သေးတယ်ကြောက်ကြတဲ့ကြောက်မိမ
ဒီမှာဘာမှမရှိတော့ဘူးဟုတ်လားဒီရင်ပြောချလိုက်ဘာရှိသေးလဲဘာဆိုဘာမှကံကြံပြကြမရှိဘူးလေအဲ့ဒါမရှိတာဆုံးအောင်ဒီညနေကြည့်တော့တွေ့ပြီအဲ့ဒါပရမတ်ကိုပေါ်သွားပရမတ်ပေါ်သွားထင်ရှားရှိတယ်ယုတ်ကလည်းဓမ္မနာလည်းဓမ္မ ယုံနာဓမ္မတွေဖြစ်နေတယ်ယုံနာဓမ္မတွေဖြစ်နေတယ်နားလည်ပြီနော်ဖြစ်ပေါ်လာတဲ့မြတ်တော့တင်္ကတတရားတို့ဒီအာလုံးအာလုံးအာလုံးပစ္စည်းနေတယ်ကုန်ကံပစ္စည်းနေတယ်ဘာတစ်ခုရမှမရှိပါလားလို့သုံးညမြင်အောင်ကြည့်အဲခန္ဓာဉာဏ်စိုက်သုံးညဆိုင်တဲ့ဒကာရမတို့ခန္ဓာကိုဉာဏ်လေးနဲ့စိုက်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 ကြည့်ကြည့်ကြည့်နေသုံးညဆိုက်အောင်ကြည့်ရ တုံညမြင်သွားပြီဆိုရင်လောကမှာအနိစ္စသဘောပြည့်သွားပြီဒုက္ခအနတ္တသဘောသာပြည့်ဘာသူမှမရှိတော့ဘူးသိစရာလေးနဲ့သိနေတာလေးရှိမှတ်စရာကလေးနဲ့မှတ်နေတာပဲရှိဘာမှပုံနာမရှိတော့ဘူးငါဆွဲစရာမရှိတော့ဘူးသူ့ဆွဲစရာငါလည်းမရှိသူလည်းမရှိပုဂ္ဂိုလ်လည်းမရှိတတ္တဝါလည်းအတုံးအတုံးကဲတရတ္တနာမရှိဘူးဆိုသဘောလေးမို့လားသဘောလေးဖြစ်နေတယ်သဘောလေးပြည့်နေယုံနာသဘောလေးဖြစ်ပြီးယုံနာသဘောလေးပြည့်နေ အဲ့တော့ယုံနာသဘောတွေဖြစ်ပြီးယုံနာသဘောလေးပြည့်နေတယ်ဒါတော့ယုံနာသဘောတွေဖြစ်ပြီးယုံနာသဘောပြည့်နေတယ်ဆိုလဲကြတဲ့ကွာဖြစ်ပြီးပျက်စီးနေတဲ့သဘောတက်ကိုညာကပ်ကြီးလိုက်တဲ့ခါမှာဖြစ်ပြီးပျက်နေတာလေးကဒုက္ခသစ္စာကက်ကပ်ပြီးဒဇိုင်းမမကြီးကြီးနေတဲ့သဘောလေးကမေကသစ္စာဒီရှိမှာတဏှာဥပဒံကံဒီမသိနေဘူးလားရာဂဒေါသမောဟဒီတရင်ကမငြင်းနေဘူးလားအဲ့ဒါတရင်ကညီရောဓသစ္စာဆိုက
ဒီနေ့ဒီနေ့ညခုနှစ်နာရီပဲဖြစ်နိုင်ပဲဆိုရင်တော့ဘုန်းတို့ ၅ရက်တိုင်းနဲ့ဒီနေ့ညခုနှစ်နာရီပဲဖြစ်နိုင်ပဲဆိုရင်တော့ဘုန်းတို့ရောက်ဦးရောက်တရားပဲဆုံးသတ်ဟုတ်လားအနေနဲ့ကြတော့ဘုန်းတို့ကြောက်တော်ကြွားရမှာဒီနေ့တရားတော်မြတ်ကိုနိုင်မသားတော်ကုသိုလ်ကောင်းမှုငါးရက်တာတွင်းမှာမိမိတို့အာယုံစွန်နေစွန်အသီးသီးလူတန်းကြတဲ့ဌာနကုသိုလ်တွေစောင့်နေတဲ့သီလကုသိုလ်တွေပွားမဲ့တဲ့ဘာဝနာကုသိုလ်ဤကုသိုလ်ကောင်းမှုအစုစုတို့ကြောင့်မအိုမနာမတရားမှ
ja ba si kong ta di
แกมีโลกิโลได้กุตุกอมุโกเมียไปขันษาจาเมดีนี้อดีตที่พ่อเฮาดีนี้ตะไกอุญุลาวิมีตาสุซอยะปาเมียวนี่พระอาจารย์มาคงเรเนกะเป้ติ้งเตยาไตตรงเนี่ยหลุดาเนี่ยเอ้อมันลองมังงาขึ้นเนี่ยหลุดาดีนี้ดีนี้เป้ติ้งเตยาทับพี่တော့ไตตะลุด้วยทับพี่တော့ติ้งเตยาดุติยะอัจฉิเมี่ยว တိုင်တော်ကြီးအတွက်ကိုတိတ်နေရဖြစ်နေလူတန်းပါလေဘာမှခက်ခဲမရှိအောင်ခွင့်လို့သာတာပြည့်တဲ့အခါမှာခက်ခဲမရှိအောင်စိတ်မပန်းရအောင်လူတန်းတဲ့ထိုနေသူစွာဘုံတော်သိရွှေတော်မိသားစုကလည်းထပ်ပြီးတော့တင်90ထပ်လူတန်းတာရှိတယ်နောက်တဲ့တကယ်လူတန်းတဲ့တရားဓမ္မတွေတဲ့ကဘုရားတို့နည်းနည်းဟိုနောက်ထပ်ကိုတိတ်တရားလူတန်းတဲ့ပုဂ္ဂိုလ်တွေလည်းနောက်ထပ် ဘုရင်တို့တင်ငါးဆယ်ထပ်ပြီးတော့လူပေးဖို့တိုင်တော်ပါတယ်။ဘာကြောင့်လဲဆိုရင်အလွန်ဟိုဆက်ရတာများနေလို့ပါနော်။လုပ်ငန်းတွေများနေလို့ပြပြမြန်မြန်ပြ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 ဖြစ်သွားအောင်ပြပြဆုံးဖြစ်ပါအောင်။အဲဒီဆက်တဲ့ပုဂ္ဂိုလ်တွေကိုကြောင်းကြောင်းကြပေးပါ။ဒီနေ့မိမိတို့လူတန်းခဲ့တဲ့ကုသိုလ်ကောင်းမှုကိုမျှဝေခံစားကြမယ်။တန်ဃာတော်အရှင်မြတ်ဘုရား။မိတော်တို့ဒီနာရက်တာတရားစကံတွင်နဲ့တရားမှုရှ
tamari pinya gondo go uzo do apshi pariyadi dadana adibadi dadana pariwida dadana dadana tongya go uzo do apshi lukhan jaya to dana gudu saunthiya to ila gudu eyanama go nayu matta tongda sinji kwamya ato ya to bhavana gudu ikudu cha unati ye dhokha bhema lakiyama nyane bhangu ibhava ikhanda itadana dhuima lemyanda dhinyadopshe nyema bhyuywe khanzaya bhaluti ikudu cha nabhidharu di adhava okhan yahanda yaucha yahanda bhema Chiyadi Pawandai'a Mashi Hudo Sagago Laka Beba Gamba Hudo Sagago Laka Siye Badi Hudo Sagago Laka Bedo Kama Jaya Valo'i Matuya Valo'i Najomyaya Valo'i Ishimyadu Beya Ikuto Di Apoba Gado Ho Pawanyaswa Tandaraga Ibawandai'a Tosa Naja Gomudo, Nigin Badi, Mihongba Hong, Bohongba Hong, Swim you upon it, Nato the Ni, Sajami Alagong, Ludo the Ni, Ishimi Alagong, Nayet the Ni, Yama Mini, Kurosauna, Josauna, E. Chongzauna, A. Zauna, Shan Zauna, Yua Zauna, Yakwe Sauna. ညိုနေဆောင်နဲ့ဤနေဆောင်နဲ့တိုင်းဆောင်နဲ့နိုင်ငံဆောင်နဲ့ကဘာဆောင်နဲ့အာသနာတော်ကြီးကိုဆောင်ကြနေရဲ့ချိကြကုန်သောနတ်အပေါင်းများနဲ့အချက်ဘဝေအောက်အဝေစီဉာဏ်ဒဆက်ကြဝလာချိကြကုန်သောလုံနဲ့ဗြဟ္မာတတဝနဲ့ငရေတရိစ္ဆာန်ကိတ္တာအတုရပေပယ်လေးပုံသော သုံးတဲ့ဘုံကျင်လေကုန်သောဝေနိယဒုက္ခိတဒုက္ခိတသတ္တဝါမန္တမြအနန္တတို့ကိုကုသိုလ်ပြုလို့ကျွန်ုပ်တို့ကမြတ်ကုသိုလ်ပေးဝေလို့ဤကုသလမြတ်ပါကကိုအမြရကြ၍အားလုံးချမ်းသာကြပါစေသော အာလေကြကြသမ ्या ရှိရှိသမ ्या ကုသိုလ်မြာမြာမြာယူတော်မူကြပါကုလောအရိယသူတော်ကောင်းတို့ဘုသာတော်မြတ်တာနဲ့ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမ ्या တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာ
ုသောအမြတ်အမြတ်အမြတ်ယူတော်လူကြပါကုန်တော်အရိယာသူတော်ကောင်းတို့ဘုသံအတော်မြတ်တော်ကျွန်ုပ်တို့အားထုတ်ရသောကုသောမန္တမြတ်တို့ကိုဝမ်းမြဝမ်းသာစွာဖြင့်သာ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 အလုံးကြာကြာသမျာရှိရှိသမျာကုသောအမြတ်မြတ်အမြတ်ယူတော်ကြပါကုန်တော်အရိယာသူတော်ကောင်းတို့ဘုသာအတော်မြတ်တာကျွန်ုပ်တို့အားထုတ်ရသောကုသောမန္တမြတ်ကိုဝမ်းမြဝမ်းသာစွာဖြင့်သာသာသာလို့အားလုံးကိုစိတ်နဲ့ပြန်ချမ်းသာချမ်းသာလို့သူတော်ကောင်းတရားတို့ဖြင့်အမြဲတမ်းပျော်ဝေးနေကြပါစေ။ယေရှုတို့ညာတို့ရရှိနေကြပါစေ။ကဲ ကျွန်တော်အားယူပြီးတော့ညနေ